အားလုံးပဲမင်္ဂလာပါရွှေစံ YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ယနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့ရွှေရင်ကျော်အိစာတရားမဟိတိစေခိုင်းတော်ကြီးနဲ့ပတ်သက်တဲ့ဇလန်လေးတပုတ်ဝင်ဖြစ်ပါတယ်ခင်ဗျာဇလန်လေးအားအစအဆုံးနားထောင်ပြီးကြပါအောင်ခင်ဗျာကရင်ပြည်နယ်စင်အိတ်တောင်တောင်နှန်းကြီးအနီးကရင်လူမျိုးအများစုအခြေချနေထိုင်ကြတော့ရွာကြီးတရွာရှိပါတယ်ရွာကြီးတရွာပင်ဖြစ်တော်ညာလဲမောင်ကိုလုပ်ငန်းများဖြတ်တန်းသွားလိုက်ရာခီးလန်း၌တိရှိတဖြစ်လွန်စွာစီကားလာ၏ထိုရွာဤဘေးတွင်ရေစီးတန်၍အတန်ငယ်ကျင်းသောချောင်းတစ်ခုရှိ၏ရွာကလူလူသည်ထိုချောင်းအတွင်ပိုက်ချရသော၎င်းကွန်ပစ်ရသော၎င်းဟင်းစားအဖြစ်ငါးဖန်းလေးရှိ၏ထိုချောင်းအတွင်၌ပင်ရေချိုးကြသည်အဝတ်ချော်ကြသည်လူငယ်များကမူညနေဆောင်အချိန်များ၌ချောင်းဤတစ်ဖက်တစ်ချက်စီသို့ရေကူးပြိုင်ခြင်းအားအစဉ်အမြဲပြုကြလေ၏ထို့ကြောင့်ထိုရွာရှိလူငယ်လူရွယ်အများစုသည်ရေကူးခြင်းအတက်၌အထူးကျွမ်းကျင်ကြလေ၏မကြာခဏဆိုသလိုပင်ရေကူးပြိုင်ပွဲအားတခန့်တနာကျင်းပါလေရှိ၏ကျင်းပါသည့်ရေကူးပြိုင်ပွဲ၌အဆင့်တစ်ဖြစ်အနိုင်ရပူဆွဲလေရှိသူမှာစောမူဟဲဆိုသောရွာကန်လူငယ်လေးဖြစ်သည်စောမူဟဲသည်ရုပ်ရည်ချောမောလှပသည်ဟုမဆိုနိုင်သည့်တိုင်မြင့်မားသောအရက်မောင်းကျင့်လစ်တွယ်လျသောခန္ဓာကိုယ်အချိုးစစ်တို့ကြောင့်ကြည်ကောင်းသည်ဟုဆိုကားပေမည်စောမူဟဲသည်ရည်စားများသည်ပွေသည်ရှုပ်သည်သူရတွင်အပြောဆိုတိမ်ဝိညညော၍စကားအရာ၌ပင်ပရိယေကျွယ်ဝလွန်သူဖြစ်သည်ယူသားလှသောအမျိုးသမီးတို့သည်စောမှုဟဲ၏ယမတ်ညှက်ကွင်း၌တက်ဆင်ရမည်ဖြစ်သည်ထိုအမျိုးသမီးများထဲတွင်နော်လေတူးဟုအမည်ရသောမင်းကလေးသည်အနှဲငယ်ထူကြ၏သူမသည်အနေအေး၏ယူသား၏နုံနုံအာအရှိ၏အယုံလွယ်၏အစွဲလန်းကြီး၏စောမှုဟဲအပေါ်၌ယူယူမတ်မတ်ရှိ၏ထိုအတူအညှိုးကြီး၏ရက်ဆက်၏အတ္တကြီး၏မုတ်ကူတာဝေစာအချစ်ဆိုပါကဝေမျှမထားဟုဆိုရအောင်တဝန်တူစိတ်လွန်ကဲလာသောမင်းကလေးတယောက်ဖြစ်လေ၏။နော်လေထူးဤအမတယောက်ရှိ၏။ဝေမိဘများမှ၎င်းတို့ညီအမငယ်စဉ်ကပင်ကွဲလွန်ခဲ့သည်ဖြစ်ရာအဖွားဖြစ်သူမှကြွေးမွေးဆောက်ချောက်ခဲ့၏။စင်ရဲနွမ်ပါတော်ညာလဲနော်လေထူးတို့ညီအမနှစ်ယောက်စလုံးသည်ပညာရေးပန်း၌ဉာဏ်ဖြင့်ချင်းအလင်မရှိဘဲထိုခေတ်ထိုအခါကအောင်မြင်ရန်ခက်ခဲသောဆယ်တန်းဆောင်ရွယ်အားအောင်မြင်ထားကြသည်။တက္ကသိုလ်ပညာရပ်အားစာပေးစာယူသင်ကြားနေကြသောတက္ကသိုလ်ကျောင်းသားများဖြစ်ကြသည်။နော်လေထူးနှင့်ရင်းနှီးသောတငယ်ချင်းအချို့ကစောမှုရဲ့အပေါ်၌အယုံမလွယ်ရန်တတိပေ၏။စောမှုရဲ့မိဘဆွေမျိုးရင်းအချို့ကလည်းနော်လေထူးအားရှော့မတ်တော်ရန်တတိပေ၏။အရှာမင်းကလေးများအားပြုမှုခဲ့သည်နှင့်မပြုမှုစေရန်အခါခါတားမြစ်၏။နော်လေထူးတို့မိသားစုသည်တတိတခြားနေလေရှိသည်ဖြစ်ရာ၎င်းတို့အကြောင်းအားမိသူမှတုန်နေကြကြမသိကြပေ။နော်လေထူးဤအမဖြစ်သူသည်ရီးစားနှစ်ယောက်ထားခဲ့ဘူးဤဟုဆို၏ပထမရီးစားသည်သူမပေါ်တစ္ဆာမဲ၏နှိမ့်ဆက်၏ထူးရီးစားသည်အကောင်းပကတိမှရုပ်ချီစိတ်ဖောက်ပြန်ကတွတ်တွတ်ခါခါယူသွားခဲ့လေသည်ဒုတိယရီးစားသည်ထိုနည်းလက်ကောင်းတစ္ဆာမဲ၏မျက်ရည်ပေါက်ကြီးငယ်ကြအောင်အချိန်ချင်းလှည့်စား၏ထူးရီးစားသည်လည်းလက်ဖက်တုပ်တပွဲစားပြီးနောက်အောက်တဲအောက်တဲဟုအတန်နှက်ကြီးဖြင့်ဩကားရုတ်တရက်တည်ဆုံခဲ့ရပြန်သည်ရှေမီနောင်မီရွာလူကြီးအချို့ကထိုမြေအဖွား၃ယောက်အားပညာသည်အကြီးစားဟုတမုတ်ကြသည်တေဆုံးခဲ့ရသောရည်စားဖြစ်သူဤဆွေမျိုးမိတ်တင်ကားများက၎င်းတို့မြေအဖွားအားကဝေမများဟုဆွတ်ဆွဲကြသည်ထိုတို့သောအကြောက်တရားများကြောင့်နော်လေထူးတို့ညီမနှစ်ယောက်အားတော်ယုံကာလသာတို့မရှင်းကဝံပဲလက်ချောင်ကြလေ၏ဇောမူဟဲတယောက်သာအယုံကြည်မရှိခံယူလျက်နော်လေထူးနှင့်ရည်ငန်းချစ်ကြိုက်ခဲ့ကြခြင်းဖြစ်၏ထို့သောဖြင့်လာအနေငယ်အကြတွင်စောမှုဟဲသည်အစိုးရဌာနကြီးတစ်ခုသို့ဝင်ရောက်၍တာဝန်ထမ်းဆောင်ဝင်ရလေသည်ဌာန၏အဓိကလုပ်ငန်းတာဝန်ထမ်းဌာနလက်ရွေးစဉ်အားကစားသမားအဖြစ်ရေကူးပြိုင်ရာတွင်မကြခဏဝင်ရောက်ရှင်ပြိုင်၏ပြိုင်ရသည့်ပြိုင်ပွဲတိုင်းလူလုံး၌စုတစိတ်ရလေသည်ဖြစ်ရာစောမှုဟဲ၏နမည်သည်လူသိများထင်ရှားလာလေသည်ထို့အတူအောက်ရှည်လူကဘဝမေတ္တလာ၏ဝေဖွာကြည်ပင်ခဲ့ရာဇာတိရွာနှင့်အတူနော်လေထူးလေးကိုပါမိမိပြပြဖြစ်လာလေတော်သည်အောင်မြင်မှု၌ရင်မူက၎င်း၏ပင်ကိုယ်စရိုက်အတိုင်းရည်စားထဲလဲတွဲကတစ္ဆာမဲလေသည်ချစ်သူဟောင်းနော်လေထူးမှအချင်းချင်းဆက်သွယ်ခဲ့သည့်တိုင်အောင်ဥပိ္ပကပြည့်ရလေ၏နော်လေထူးမှအခါခါတောင်းပန်သည့်တိုင်အောင်မတိကြိုးကျွံပြည့်ရလေ၏နော်လေထူး၏နှလုံးအိမ်သည်ကြေကွဲစိတ်ဖြင့်နွမ်းလျှလျက်ဖြစ်လေသည်ချစ်သူ၏ရဆက်ချင်းအဖြစ်အိပ်ပြညတို့သည်များလာလေသည်မစားခြင်းမတောက်ခြင်းတမိုင်းမိုင်းတထွေထွေဖြစ်ကကိုရောစိတ်ပါချုံချုံကြလာလေ၏အလွမ်းဖြင့်အတိပြီးသောနှလုံးအိမ်သည်လွန်ခဲ့သောစိတ်ကံစားမှုတို့ဖြင့်မိတော်တစ်ခုနှင့်ပေါပွက်လိုက်ဆူ၍ပောက်ခွဲလေပြီးဘာပြင်ပေါ်သို့တပေါက်ချင်းတပေါက်ချင်းကျဆင်းလာသောမျက်ရည်တို့သည်ထိုနှလုံးအိမ်မှပောက်ခွဲသက်ဆင်းလာသည်တောကချော်ရည်များဖြစ်သည်ဟုနော်လေထူးခံစားရပြန်သည်ကောညီမဖြစ်သူ၏ခံစားချက်အားကိုချင်းစာလျက်အမဖြစ်သူသည်ဒေါသအမျက်ထောင်းထောင်းထမတက်ထွက်ရလေသည်မိဖြစ်သူ၏တောကအပူအားမချိရမကြည့်ရဖြင့်အဖွားဖြစ်သူသည်ပညာသည်မာနဟုံဟုံထားရလေပြီမီးဖွာ၃ယောက်ခေါင်းချင်းဆိုင်၍တိုင်ပင်ပြီးသည့်နောက်မျက်ရည်ပေါက်ကြီးငယ်အချင်းချင်းကြစီမှတော့စုံမရတော့မှာပဲလေငါကိုယ်တိုင်လောက်ရရင်ဖြစ်
ညက်ကောင်အသက်ပါတည်ရောမယ်ညီလေပညာဆုံးတင်းတလောက်ဆုံးနေတဲ့ကဝီငယ်ပဲယူအောင်ဖြစ်ဖြစ်တည်အောင်ဖြစ်ဖြစ်ပြည့်စည်အောင်ဖြစ်ဖြစ်ညီစိတ်ရှိတိုင်းသာစီမံပြီးတော့တိတ်မကြခင်ညီအကောင်ရွာပြန်လာစီဖို့ငါတောင်းဝန်ထားဟု၍အဖွားဟုမှပြောကြားလိုက်လေ၏တနည်းအားဖြင့်ခွင့်ပြုလိုက်ခြင်းဖြစ်၏တိုက်တွန်းလိုက်ခြင်းဖြစ်၏တစ္ဆာမဲ့သောစောမှုအဲအားကဝီပညာဖြင့်ထိတိရရောက်တုတ်ပြန်လောဟုအမိန့်ပေးလိုက်ခြင်းဖြစ်လေ၏ရက်အနေငယ်အကြာတွင်ရွာတွင်ကြံရစ်ခဲ့သောစောမှုအဲဤဖခင်ဖြစ်သူသည်အိမ်နီလျက်မှရုတ်တရက်ကွယ်လွန်သွားလေ၏တကူလုံးညူမဲကမျက်ဖြူလန်လျက်တည်ဆုံသွားခြင်းဖြစ်၏အလောင်းကိုမြင်ရသူများအနက်အချို့ကအဲ့ဒါရွာသူတိုက်မိတာဟုဆိုကြ၏တချို့ကတိုက်မွေအကြိုက်ခံရတာဟုထင်ကြ၏တချို့ကရိုးရာနဲ့မကျေနပ်လို့တီးအတိတ်တတာပါဟုယူဆကြ၏အချို့ကမူကြည်ရတာကဝေတစ်ချက်လို့အတိုက်ခံလိုက်ရပုံပဲဒီလိုအတိုက်မျိုးကဆရာမမီဘူးအရန်ကြောက်စရာကောင်းတယ်ဟု၍အမျိုးမျိုးအပုံပုံပြောကြလေသည်မိတို့ပင်ဆိုသေးကမူစောမှုအဲဤဖခင်ဖြစ်သူသည်အကောင်းပကတိအနေထားမှာကောက်ခံငင်ကတည်ဆုံးကြရလေ၏ဖခင်ဖြစ်သူဤနာရေးကြောင့်ဇာတိရွာကြီးတို့စောမှုခဲပြန်လာခဲ့လေသည်အောင်မြင်မှုကြောင့်စိတ်ကြီးဝင်နေသောဘဝမိကဖြစ်နေပြီဖြစ်သောစောမှုဟဲသည်ငယ်ပေါင်းကြီးပေါ်တငယ်ချင်းများကိုပင်အာပပပြောဆိုဆက်ဆံခြင်းမပြုတော်ပေနော်လေထူးထူးမိသားစုမှအာတုပလိုက်လံပူဆောင်သည်ကိုပင်မတိကြိုးကျင်ပြုကနေလေ၏နော်လေသူသည်ကြာလူလူမျက်ရည်အားမာနပြေထင်းလေးရဲ့စောမှုအဲအားကတ်စင်စင်ကြည်ကတောက်တစ်ချက်ခောက်လိုက်လေသည်နော်လေထူးဤတောက်ခောက်တန်အားကြားလိုက်ရတော့သူမ၏အဖွားဖြစ်သူသည်ခြေနှက်စွာပြုံးလေးရဲ့မတိမတာခေါင်းငှိပြလိုက်လေသည်စောမှုဟဲအားကဝေအတက်ဖြစ်ပြူဇာရန်အချက်ပြလိုက်ခြင်းဖြစ်၏တနည်းအားဖြင့်မြေဖြစ်သူအားတိုက်ခွင့်ပြုလိုက်ခြင်းဖြစ်၏စောမှုဟဲသည်ဖခင်ဖြစ်သူ၏အခေါင်းအားကျင်းထဲသို့ထည့်ရန်လက်နက်ဖက်ဖြင့်မားလိုက်ရာထိုအခိုက်တန်၌အခေါင်းပြင်အစွန်းတစ်ခုသည်၎င်း၏လက်ရဘက်လက်ညှိုးနှင့်လက်မကြားသို့ရှာသည်ရှာသည်ဆိုယုံကလေးရှာမိသွားလေသည်သူ၏ဆိုယုံမျှရှာမိသွားခြင်းဖြစ်၏နော်လေထူးသည်ထိုတန်ရငင်အားဆူဆူရဲရဲဆိုက်ကြည့်လျက်အန်တစ်ချက်ကြိတ်လိုက်လေ၏ပို့နောက်ကျိနှက်စွာပြုံးလိုက်လေ၏နော်လေထူးသားမကသူမ၏အဖွားဖြစ်သူနှင့်အမဖြစ်သူတို့သည်လည်းကျိနှက်အားရစွာပြုံးလိုက်ကြလေသည်ဌာနပေါင်းသောရေကူးပြိုင်ပွဲကြီးသည်နီးကပ်လာပြီဖြစ်၏ထိုပြိုင်ပွဲ၌ထူးချွန်းစွာရှင်ပြိုင်နိုင်သောအာဂဇသမားများအားနိုင်ငံလက်ရွေးစဉ်အာဂဇသမားဖြစ်ပမာဏရွေးချယ်ခြင်းဖြစ်ရာအတီးတီးသောရေကူးသမားများသည်စိတ်လိုချားလျက်ရှိကြပေသည်အရေးကြီးလာသည့်ပြိုင်ပွဲဖြစ်သည့်အတွက်အာဂဇသမားများသည်ပြင်းပြင်းထန်ထန်လေ့ကျင့်ကြလေသည်အထူးသဖြင့်ရည်ရွယ်ချက်ကြီးမားသောစောမှုအဲသည်နိုင်ငံလက်ရွေးစဉ်အဖြစ်ရွေးချယ်ခြင်းခံရန်အတွက်ကြားကုတ်ကြားခဲလေ့ကျင့်ရန်ပြင်ဆင်လေ၏သောမှုဟဲသည်ရေကူးကအနီးသို့ရောက်သည်နှင့်လက်ရပတ်လက်ညှိုးနှင့်လက်မကြားခွာကြနှင့်အတွင်ရုပ်ကြီးစုစုလိုရောင်ကိုင်းလာ၍တိတိတသားရောင်ကိုင်းလာသည်ဒံယံအားမတိကျွတ်ကျွံပြုကရေကန်ထဲသို့ဆင်းလျက်လေ့ကျင့်ကူးခတ်သောအခါလွန်စွာနာကျင်သောဝေဒနာအားခံစားရလေသည်ဝေဒနာအားဥပိ္ပခပြုလျက်ဆက်လက်လေ့ကျင့်ရန်ကြိုးပမ်းတော်လဲထိုလက်အားလှုပ်၍မရတော့ပေနာကျင်လွန်းသောကြောင့်လေ့ကျင့်ခြင်းအားရပ်နာလိုက်ရတော့သည်ဤသို့ဖြင့်ပြိုင်ပွဲဝင်ခွင့်မရတော့ပေနိုင်ငံလက်ရွေးစဉ်အဖြစ်အရွေးခံယူခွင့်ပါလွဲချော်ကြရလေသည်ထိုအချိန်မှစကားရေကူးကအနီးသို့ရောက်သည်စောမှုအဲဤလက်သည်ရောင်ကိုင်းလာပါတော့သည်ရေကူးလေးချင်းသည့်အခါပြင်းထန်သောနာကျင်ခြင်းကိုခံစားရလေသည်စေကူတာခြင်းအားအချင်းချင်းခံယူတော်ညာလဲတသက်ပြောက်ကင်းသွားခြင်းမရှိပေစောမှုအဲသည်စိတ်တက်ကြလာသည်အစာတောက်ပြက်လာသည်အတောက်စားဖတ်လာသည်အရက်ဒဏ်ဖြင့်ယူကြောင်ကြောင်ဖြစ်လာ၏ရွေချက်ကြီးမားသောစောမှုရဲ့ဤအာဂဇသမားဘဝသည်ပြက်သုံးလူနီနီဖြစ်ခဲ့ရသည်တနေ့၌ရန်ကုန်မြို့မြောက်အောက်ကလာပါနှစ်ရက်ကွာဇေလမကြီးပေါ်၌ဆရာကြီးဦးကျော်ဤနေအိမ်တည်ရှိ၏။ရွှေရင်ကျော်ကျေးဇူးရှင်အဖဆရာကြီးဦးမြခင်ဤတာတပည့်တို့ဦးဖြစ်သောဆရာကြီးဦးကျော်ဤနေအိမ်သည်ဘယောဂကုသသူများဖြင့်စီကားလျက်ရှိသည်။ဘယောဂလာရောက်ကုသသူများအနက်အချို့လူနာများအားဆရာကြီးဦးကျော်ကိုယ်တိုင်ကုသပေးလေးရှိပြီးအချို့လူနာများကိုမူတပည့်သားသမီးများအတွေ့အကြုံရရှိစေရန်ကုသစီလေးရှိ၏။တပည့်သားသမီးများကုသနေစဉ်လိုအပ်ချက်များရှိပါကလမ်းညွန်ဖြည့်စီလေးရှိပြီးမယုံမှုတင်းချုံမှုများရှိပါကပြုပြင်ဆုံးမတင်ကြပေးလေးရှိ၏။စေပညာဖြင့်ကုသရေးမသက်သာဖြင့်စောမှုခဲသည်ဘယောကအတိုင်ဟုတ်မဟုတ်စံသက်ရန်ဆရာကြီးဦးကျော်ဤနေအိမ်သို့ရောက်လာ၏ဆရာကြီးဦးကျော်သည်၎င်း၏သာသမတ်ဖြစ်သူဆရာကြီးဦးညွန့်ရှင်အားစံသက်စေ၏ဆရာကြီးဦးညွန့်ရှင်သည်စောမှုအဲဟာစံသက်ရာကဝေအတိုင်မိနေကြောင်းသိရလေ၏ထို့နောက်စတင်ကုသလေးရာဆွဲရင်းဖြစ်သောကဝေမနော်လဲထူးသည်ဘူးကပ်ဝင်ရောက်လာ၏ဆရာကြီးဦးညွန့်ရှင်မှမြစ်တာဖြင့်ဖြောင်းဖြားသည့်အတိုင်းပညာမှန်ထက်ခြားသည့်ဝေပြန်နော်လဲထူးသည်ကလက်ကစံပြု၏ဘောဓာဖြစ်အော်ဟိဤထို့ကြောင့်ပညာစွမ်းဖြင့်ဆုံးမခြင်းကိုပြုရလေသည်ဆုံးမသည်ဆိုရ၌ကိုထိလက်ရောက်ရိုင်းနှင်ရှင်မျိုးမဟုတ်ဘဲကုသခြင်းဤအကူညီပေးကြသောဆိုင်ရန်အပေါင်းအားအမိတ်ပေ၍ဆုံးမစေခြင်းဖြစ်၏ရွှေရင်ကျော်အိစာတရားမဟိတိပညာသည်သစ္စာတည်တည်၍စေတိုင်းခိုင်းတိုင်းအာနာတိစေသည့်ဖြစ်ရာဘယောဂကုသ၍
ရိုင်းနှက်ကူတိုင်ရမလို့အပ်ပြီးအချို့ဆရာများအနေဖြင့်ပြူစားသူမိစားပေါ်ပုရုဇင်တပါဝတော်သားစိတ်ဖြင့်ကိုတိလျောက်ဆုံးမလေးရှိ၏မိစားအားဆုံးမသည့်သို့တော်ညာအများမြင်တွင်လူနာဖြစ်သူအားရိုင်းနှက်နေသည့်ဟုသာထင်မြင်လေးရှိကြ၏ထိုအခါမိမိသာမကဂိုင်းတော်ပါနာမည်ထိခိုက်ရတော်၏ဆိုင်ရာအားအမိတ်ပြည့်ဆုံးမသည့်တိုင်ပြူစားသူမိစားများအားနာကျင်ထိခိုက်စီလိုသောဒေါသစိတ်ကိုအရှိပြုအရှိမပြုပဲ လူနာဖြစ်သူဤဝေဒနာပြောက်ကင်းရေးကိုအရှိပြုသောစိတ်စေတနာဖြင့်ဆုံးမခြင်းမြို့သားဖြစ်သင်ပါ၏။သောမှုအဲအားအတိုက်ပြုရ၌အမှားဖြစ်သူပါပါနေသည်ဟုဆိုလာသဖြင့်အမှားဖြစ်သူအားခေါ်ဆောင်ရာဝင်ပူးလာ၏။အမှားဖြစ်သူသည်ကြာချီစွာတမောက်ခံနိုင်ပေအရှုံးပေးသည့်တိုင်နော်လေထူသည်နာကြီးစိတ်ဖြင့်အာခံမြဲအာခံနေလေ၏။နေ့လေစတတိုင်းမှာစတင်ကုသခဲ့သောကုသပွဲသည်ညနေ၄နာရီတိုင်အောင်ကုသရဆဲဖြစ်သ
ကျွန်တော်ရင်းနှီးတင်ဆက်မှာစတင်ကုသဆင်ကားဖြင့်အကူအညီစစ်များဖြစ်တော်ထားခဲ့သည့်ဖြစ်မိတို့များအကူအညီမပေးနိုင်ကြောင်းအတွင်းရအပြင်ချုပ်ထားခဲ့သည့်ဖြစ်အင်းချန်စီယိုအတွင်းတို့ပင်မဝင်နိုင်ဘဲရှင်းရင်းဘတ်အင်ရှိအုံမင်ပေါ်မှာစောက်ကြည့်လျက်ရှိကြောင်းပြောပြလေ၏တို့ပင်အဖွားဖြစ်သူသည်ကုသပေးနေသည့်ဆရာနှင့်စကားပြောလိုကြောင်းခွင့်တော်သည့်ဖြစ်ဆရာကြီးဦးညွှန်းချိန်မှာခွင့်ပြုလ
see pinya a machine 90 dai saka a pyo so ma jaw khat da la yi tu ma ni thain ya zati ywa ma yan gon tu lai la ya myu o win ne na mait twin nyaw min saw yuk kazo ma machine mangan pyo so ywe myu de ma win yan ta mi khe di so yi ni zo phi saip bu ga pinya man tat ni shin phit da phi shi naw ma sin sa daw be yuk kazo a kan sha ya naw tu lan ja da di hu pyo pya le di ku da ni ti ni ya tu yauk di a kha nai le mi do mya a ku ni ma pe nai da phi ta phat ain shi au min bo nai ni le ya saut ji yong da saut ji ni di hu so yi tuma yauk shi ni chang a sia phit tu yong ji si yan nga zain de ni ama nya ya a la kaung lo a chin chin yai nat di a thi yan phit si yan tai pya ka di hu pa pya le di ywe nyaw a isa de ya mahidi si pinya ya a tuma ro a ni phi mi do mya ma shin nai chang so mu e ha tuma i ni phit tu tai tha di a tai mya a pyan le yauk tain twa mi phit chang မလို့မုံသားစိတ်ဖြစ်တိုက်ရှိမဟုတ်ပဲမြည်ဖြစ်သူအားလိန်ညာလှည့်သာတဲ့ဖြစ်ပြန်လဲလက်စားရှိရာရှင်းသာဖြစ်ကြအောင်ရှင်းပြ၏နော်လေတူမမသေးသေးလို့၍သာစောမှုအဲဤအသက်ချမ်းသာခဲ့ခြင်းဖြစ်သည်ဟုဆို၏ဘဝထီအောင်ဖြည့်စည်ခဲ့ပါမူကဝေအတိုက်ဖြစ်တုံးခနဲ့တည်စီမီဟုထိတ်လန့်ဖွယ်ပြပြလေ၏ထို့နောက်ဇာကြီးဥညွရှင်ဤလမ်းညွန်ကြအတိုင်းတစ္ဆာရီတောက်ခြင်းဆက်သိမ့်ခြင်းများပြုလို့ရာအခေါင်းပြင်ရှာထားသောတန်ရာမအမဲရောင်သွေးပုံများတရဇက်စီကြလာလေ၏အတိုက်ဆက်များကုံစင်ပြီးသည့်နောက်တိန်ညွန့်စာကဝေပြန်ကြီးနှင့်မြင်းငယ်နှစ်ယောက်သည့်အဘဆရာတော်ကြီးများနှင့်ဥဒပေးသူဆရာကြီးအားရှစ်ကိုဦးရှာကပြန်လည်ထွက်သွားကြလေတော့သည်ဇလန်လေးကတော့ဒါပဲခင်ဗျာရွှေရစံ YouTube Channel လေးကိုလည်း Like and Subscribe လေးလုပ်ခဲ့ပေးကြပါအောင်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်